ရဟန်းတော်များထံပန်းတိတိစသည်တို့မတောင်းကောင်းဘုံတဲ့ဒီနေ့ခေတ်ကလည်းဘုန်းကြီးကျောင်းကဥစားဆိုရင်သိစားခြင်းရတာနော်ချိုလာမသိဘူးပြီးတော့မဖြစ်နေတာကိုယ်ဈေးမှလည်းဝယ်စားလို့ရတာပဲနော်ဒါလည်းဘုန်းကြီးကျောင်းစရာစားခြင်းကြတော့မြတ်စွာဘုရားရှင်သည်တာဝတိပြည်အနာတပင်တထေဆောက်လို့လူထန်းတော်စေတဝန်ကျောင်းတော်၌တရင်သုံးနေတော်မူစဉ်တဲ့အသက်စီပုဏ္ဏပတုကအမည်ရှိသောအချက်အကြောင်းမရှိသောယဟန်ဆိုးတို့သည်ကိတံဂိရိကျောင်းထိုင်ပုဂ္ဂိုလ်အဖြစ်ဖြင့်နေထိုင်ကြကုန်၏တဲ့နော်အသက်စီယဟန်နဲ့ပုဏ္ဏပတုကယဟန်လို့ခေါ်တာသူတို့အင်အားများတယ်သူတို့တော်အပ900လောက်တော့ရှိလားမသိဘူးသူတို့များတယ်သူတို့ကိတံဂိရိဇဏဘုတ်ဆိုမယ်လို့မျိုးပါပဲဇဏဘုတ်ဆိုမြန်မာတွေကဇဏဘုတ်စင်ဟိုတောရွာထင်တာမဟုတ်ဇဏဘုတ်ဆိုတာတကယ်တော့မျိုးထက်ကြီးတယ်သူကတိုက်နယ်ပေါ်သဘောမျိုးသူကကြီးတယ်သူတို့နော်အဲ့ဒီမှာသူတို့ကကြောင်းထိုင်နေကြတာ။ဒါဥစဉ်ပြောဘူးလားတော့မသိဘူးသူတို့ကစပက်ကီလို့ခေါ်တာလေစပက်ကီဆိုတာ6ယောက်အစုလို့ခေါ်တာ။တငယ်ချင်း6ယောက်နဲ့တူတယ်။တော့ယဟန်ဝက်ကလေးကသူတို့ရွေချက်ကဟိုမဟာကရုံဆရာတော်ပြောတယ်လို့ယီတိယတာပပစီတာတွေပါလေနော်။ဟိုဒရာပပစီတာမဟုတ်ဒရာတရားနဲ့ကျင့်မဲ့ဟဲ့ဆိုပြီးတော့ဝင်လာကြတာမျိုးမဟုတ်ဘူး။အဲ့တော့လူဘဝမှာအစားချောင်အနေချောင်အလုံးအစင်မပြေတဲ့အခါကျတော့သာသနာမှာအစားချောင်နေချောင်လို့ဆိုပြီးဝင်လာကြတဲ့ပုံကိုယ်ရွေချက်ကသူတို့ကစီးပွားရေးဆန်ဆန်ဝင်လာတဲ့ပုံကိုယ်6ယောက်အဲ6ယောက်ကသူတို့ဘသူစီမှာသူတို့စဉ်းစားတယ်ငါတို့ဘသူစီမှာတပည့်ခံမလဲဆိုတော့စဉ်းစားတော့သူတကယ်ခေါင်းကိုရွေးတာအရှင်သာရိပုတ္တရာသူတို့ရွေးတာသူတို့ကအဲ့တော့အရှင်သာရိပုတ္တရာကိုသူတို့ဆရာတင်မယ်ပေါ့ဒါပေမဲ့တကယ်ကိုသာသနာမှာထိတ်တန့်ပုံကိုယ်စီမှာတပည့်ခံရရင်ငါတို့လည်းနာမည်ကြီးမှာပဲပေါ့သူကရွေချက်ကအဲ့လိုလာတာနော်သူကထိတ်တန့်ပုံကိုယ်စီမှာငါတို့ယဟန်ဝင်ငါတို့လည်းနာမည်ကြီးမှာပဲဆိုပြီးတော့အရှင်သာရိပုတ္တရာစီမှာယဟန်ဝတ်ကြတာ6ယောက်လုံး6ပါးလုံးပဲအဲ့တော့သူတို့9ဝါထိတော့တို့ဝင်းကြီးတော်ရလေဝင်းကြီးတော်မှာကဟိုဝါငငယ်နဲ့တော်ဆရာနဲ့ခွဲပြီးနေလို့မရအောင်ယနေ့ဦးဇင်းတို့မြန်မာနိုင်ငံမှာအဲ့ဒါလေးတွေနည်းနည်းအန္တရာယ်များတာပေါ့နော်ဆရာသမားနဲ့အနည်းဆုံး9နှစ်တိတိအနီးကပ်နေပြီးတော့ဝင်းကြီးတွေသင်ရမယ်တုတ်တန်အဘိဓမ္မာတွေသင်ရမယ်ပေါ့နော်9ဝါတိတိအဲ့ဒါမှဟိုသာသနာလမ်းကြောင်းသာသနာရဲ့ယဉ်ကျေးမှုတွေကိုနားလည်လာမှာအဲ9ဝါပြည့်ပြီဆိုရင်တော့နောက်ခုနလိုဝီနီတွေလည်းထိုက်တော့နားလည်နေပြီအဘိဓမ္မာတွေတရားရှုနည်းတွေလည်းထိုက်တော့နားလည်ပြီဆိုရင်တော့ကိုယ့်အကူတော်ထဲမှာတပါးနဲ့နေလို့ရပြီပေါ့အဲ့တော့ဒီနေ့ခေတ်တော်တော်များများကအဲ့လိုမဟုတ်ဒီနေ့ရဟန်းခံနောက်နေ့မရှိတော့ဘူးတခြားနေရောက်သွားပြီအဲ့တော့ဆရာနဲ့ခွဲပြီးမနေရဘူးလေဆရာနဲ့ခွဲနေတဲ့အခါကျတော့ဝီနီတွေကမကျွမ်းခြင်းအဘိဓမ္မာယူဆတွေကလွဲလျောအဲ့လိုမျိုးတွေပြီးတော့တရားတွေပါတယ်ပြားတဲ့အခါကျတော့ပိုဆိုးသွားဘူးမှားကုန်ရောဒါကြောင့်မြတ်စွာဘုရားကအ ਨੇ ဆုံးဆရာသမားနဲ့9နှစ်တတိအနီးကနေရမယ်လို့ကျွန်တော်မိန့်ထားတာเนาะဒါအန္တရယ်ကဲအောင်လို့ပြောတာအဲ့တော့အဲ့မှာဦးဇင်းတို့ဒီကိတာဂိရိဇဏဘုတ်မှာလည်းပဲအဲ့ဒီအသက်စီပုဏ္ဏပတုကယဟန်တွေလည်းပဲ9ဝါတတိရှင်သာဘုဒ္ဓရာနဲ့နေကြပါတယ်အဲ့9ဝါပြည့်တဲ့ခါကျတော့တို့နေရာခွဲကြတယ်နှစ်ပါးတအုပ်စုနှစ်ပါးတအုပ်စုသုံးအုပ်စုခွဲလိုက်တယ်တချို့တွေကရာဇဂျိုမှာကြောင်းထိုင်တယ်အရှုဝါဒီကိတာဂိရိမှာကြောင်းထိုင်တယ်တချို့ကသာဝတိမှာကြောင်းထိုင်တယ်ပေါ့အဲ့လိုနှုတ်စုခွဲသုံးစုခွဲသွားတာနော်အဲ့တော့အဲ့ဒီမှာထိုရန်တို့ဒီတဲ့ပန်းပင်စိုက်ချင်းရေလောင်းချင်းခူးဆုချင်းပန်းတီကုန်ချင်းစသည်တို့ကိုကိုယ်တိုင်လည်းပြုလုပ်ကုန်၏သူတစ်ပါးကိုလည်းပြုလုပ်ခိုင်းကြကုန်၏အဲ့တော့သူတို့ပန်းပင်စိုက်တယ်ဆိုတာကဟိုကြောင်းတိုက်သားရလှပဖို့စိုက်တာမဟုတ်ဘူးလူတွေလာရင်လက်ဆောင်ပေးမယ်ဆိုတဲ့ရွေချက်နဲ့တမင်တကာစိုက်တာမကြောင်းကိုဆွန်လာကတ်တဲ့လူတွေတရားနာလိုက်တဲ့လူတွေကိုငါတို့ပန်းပေးမယ်ဆိုရင်ရွေချက်နဲ့ပန်းမင်နေစိုက်တယ်ပြီးရေတွေလောင်းကြတာပြီးပန်းနေကိုယ်တိုင်ခူးတယ်နော်ရဟန်းနေဆိုတာအဲ့လိုပန်းအတိပန်းနေအတိတွေခူးလို့မှမရတာအပန်းနေကိုယ်တိုင်ခူးတယ်နောက်ပန်းနေတီကုန်းတယ်ခရင်ပန်းတို့ဘာတို့တီကုန်းတို့ပေါ့နော်တချို့နှီးလေးတွေနဲ့ကိုယ်တီကုန်းမယ်တချို့အဆီချိုးနဲ့တီကုန်းမယ်အဲ့လိုပန်းနေတီကုန်းတာမျိုးမလုပ်အောင်နော်လူတွေပေးဖို့အတွက်ပေါ့အဲ့တော့ကိုယ်တိုင်လည်းလုပ်တယ်သူတစ်ပါးကိုလည်းလုပ်ခိုင်းကြတယ်တဲ့ထိုပန်းတို့ကိုပန်းကုံပန်းတံပန်းလက်ောက်ပန်းဆောက်ဥဆောက်ပန်းနားသွယ်ပန်းရွင်လန်းပန်းတို့ဖြစ်ဖြစ်ကိုယ်တိုင်လည်းပြုသူတို့ဘာကိုလည်းပြုလို့ခိုင်းကြကုန်၏ပန်းကလေးပုံတံပေါ်တာပေါ့နော်ပန်းကုံပုံတံလေးတွေပန်းတံပုံတံလေးတွေနောက်ပန်းလက်ောက်ဆိုတာကဥဆောက်လက်မာပေါ့နော်ဟိုလက်ောက်ပုံတံပန်းတွေနော်ချီနဲ့တီးပြီးတော့လုပ်ကြတာပေါ့စပယ်ပန်းဖူးလေးတွေချီနဲ့တီးပြီးတော့လက်မာပတ်တယ်လို့ပေါ့နောက်ဥဆောက်ပန်းဆိုတာခေါင်းမှာပန်းတဲ့ပန်းပေါ့ပန်းကုံလေးလောက်ပြီးတော့ခေါင်းမှာပန်းတာနာသွဲပန်းတာနားမှာပန်းတာရင်လွန်းပန်းဆိုတာရင်ဘက်မှာရင်ထိုးပုံစံမျိုးရင်ဘက်မှာထားတဲ့ပန်းကိုရင်လွန်းပန်းလို့ခေါ်တာအဲ့တော့ပန်းလေးတွေကိုအဲ့လိုပုံစံမျိုးတော့သူတို့ကလုပ်ပြီးတော့လက်ဆောင်ပေးတာလာသမားလူတွေကိုလေအဲ့သူတို့ဘာကိုလည်းပြုတ်လို့ခိုင်းကြကုန်ဤတဲ့ထိုးပန်းကိုအမျိုးမျိုး
ดูกูมีดมีจริงไงมาอยู่ดูอ่ะก็เนาะมีดมีเงินเลยเบียร์มีดมีจีดีเลยเบียร์เอ็งน้องจ้าตัวเอ็งน้องจ้าตัวก็มีดมีเงินนั่นแหละสั่งเบียร์จ้าโกดังเลยเบียร์ตัวบ้ากูเลยเบียร์ใครจ้ากูอีเนาะแต่สบายกี่ไอ้ดิแต่สิบหน้าอย่างนี้กีดากรีมาลูกชายเราเนี่ยปงจันเลยเนาะจ้าพี่พี่เราเปล่าไรไม่บอกเนาะดีมาดูดีสั่งแล้วตัวพี่นี่ได้ก็เนาะน้ำมากูลาดูตะก้าจ้าของตัวพี่เนาะดีสั่งแล้วตัวพี่นี่ละแล้วดีมาจ้าพี่เราวันนี้ที
ยาดล่ะบ่ตรอเออลูฤดูก็ปี้แม่ဆိုတော့ရွယ်ချက်ရှင်တော့ပန်းမင်းနေစိုက်လို့လည်းမရဘူးရေလုံးလည်းမရဘူးเนาะအဲ့တော့ကိုเจ้าနိုင်ตาရလာပါဘို့အတွက်ဘုရားကိုပူဇော်ဖို့အတွက်ဆိုရင်တော့ဦးဇင်းတို့ပန်းမင်းစိုက်လို့ရပါတယ်စိုက်လို့ဒါမြေတော့ကိုယ်တိုင်ดูလို့မရဘူးကိုင်းနေဦးတူခိုင်းပေါ့เนาะเจ้าသားတွေကပ်ပြရတွေတူပေါ့အဲ့ပြီးဦးဇင်းတွေကိုယ်တိုင်အဲ့ပန်းမင်းကိုမြေကြီးထဲမှာ
ဒါကြောင်းတိုက်တာရဖို့အတွက်နော်ဒါကြောင့်ဆိုတော့မဟာကရုဏာဆရာတော်ကြီးရှိတဲ့နှုန်းကနော်ဆရာတော်ကြီးကမပြောတဲ့လဲဆိုတော့ဒီကြောင်းတိုက်ရဲ့ပန်းပင်တွေဟာမြတ်စွာဘုရားကိုပူဇော်ထားတာနော်အဲကြောင့်ဒီကြောင်းတိုက်မှာရှိသမျှပန်းပင်တွေအပင်တွေဟာဘုရားရှင်ကိုပူဇော်ထားတာဖြစ်တဲ့ကြောင့်ဦးစင်တွေပန်းမခုကိုရင်တွေပန်းမခုချမ်းနဲ့ဆရာတော်ကြီးကခဏခဏတားတာနော်ပန်းတွေမခုနဲ့ဒါတပင်လုံးဒီကြောင်းမှာစိုက်ထားသမျှပင်တွေအားလုံးကဘုရားကိုပူဇော်ထားတာဖြစ်တယ်ပေါ့နော်ဟိုဘုရားရှင်မှာသွားကတ်မှာမဟုတ်ဘူးပေါ့အဲ့လိုမျိုးဆိုလိုတာကလို့ဘုရားပူဇော်ဖို့အတွက်ကြောင်းတိုက်တာညာလှပဖို့အတွက်စိုက်တာကစိုက်ကောင်းပါတယ်လို့ဆိုလိုတာနော်အဲ့တော့လူကိုပေးဖို့အတွက်ဆိုရင်တော့ကိုယ်တိုင်လည်းမဆိုင်ကောင်းဘူးသူများကိုလည်းမခိုင်းရအောင်နော်ဘယ်သူမှမဆိုင်ခိုင်းရအောင်လူတွေတဲ့အခါတော့မလုပ်ရအောင်အဲ့တော့အဲ့လိုပဲပန်းခူးတာတော့ဘယ်လိုမှမခူးကောင်းဘူးဒါတော့မအပ်စဘူးပေါ့နော်နောက်ပန်းတီကုန်းတာအဲ့ဒါကြတော့လေဘုရားအတွက်လည်းမရအောင်ကြလားအဲ့ဒါကြတော့နော်ဒီမှာဒုံလုံးမတ်တကာတွေပိုင်းလည်းမထားပါနော်မကျိုးကသရာတရားကောင်းတော့လေဘုရားပန်းကတ်ရှင်တယ်ပန်းတော့ဒီတိုင်းပဲကတ်မှာပန်းကိုဘုရားဟိုလိုတီကုန်းလို့မရဘူးတခြားတဲ့မှာလေတက္ကရာတဲ့မှာဒီဘုရားကိုပူဇော်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တောင်မှဒီအရှိကျိုးတွေနဲ့ပန်းတီကုန်းတာမျိုးလုပ်ခွင့်မရှိဘူးတဲ့ပန်းတီကုန်းခွင့်မရှိဘူးဟိုပန်းတော့ပြင်လို့ရတယ်ပေါ့နော်ဟိုပန်းအိုးတွေမှာထိုးတာမျိုးကတော့ရတယ်ဘုရားပန်းအိုးထိုးတာကရတယ်အဲ့လိုပန်းတီကုန်းတာကြတော့ယဟန်နေနဲ့မအပ်စဘူးလူတွေပြောတာမဟုတ်လူတွေကတော့ကြိုက်တယ်လို့အလှဆင်လို့ရတယ်ယဟန်တော်တွေအနေနဲ့ပန်းတီကုန်းရှင်လို့ကိုလူတွေလည်းမလုပ်အောင်ဘုရားတွေလည်းမလုပ်အောင်ဘူးတဲ့နော်ဒါပန်းတီကုန်းရှင်ကိုယ်တိုင်လည်းပြုလို့ကောင်းရင်ဆိုတဲ့နေရာမှာပြုလို့ကောင်းရင်ဆိုတဲ့နေရာမှာဒါဝိနည်းဘုရားတစ်ခုပေါ့နော်ထို့နောက်ထိုယဟန်တို့သည်တဲ့အမျိုးသမီးနဲ့အတူစားတောက်နေထိုင်ခြင်းနဲ့တိုးလာတယ်လို့နော်အဲ့တော့လက်ဆောင်တွေပါတယ်ပြီးတော့ယင်းနီးလာတာပေါ့နော်အဲ့လိုမျိုးဒကာဓမ္မတွေလာတော့ခုနကပန်းနေပါတယ်လက်ဆောင်ပြီးတော့ယင်းနီးကုန်တယ်ဘယ်လောက်ထိတော့ယင်းနီးကုန်တယ်လဲဆိုတော့အတူတူစားတဲ့အထိကိုရောက်လာတယ်နော်အတူတူစားတော့ကြတယ်နေထိုင်ကြတယ်နေထိုင်နေဆိုတဲ့နေရာမှာနောက်အဲ့ရတခုတည်းအဲ့တဲ့အထိကိုဖျက်လကုန်လာတယ်နော်အတူတီဆိုတိမုတ်ကခုန်ချင်းဆိုတာကကြခုန်ကြတယ်နော်အရှင်တွေဆိုကြအကာတွေခုန်ကြတာအဲ့ဒါလည်းဒါသတိထားစရာယနေ့ခင်မှာလည်းပဲဒါဟိုဘာသာရေးသာသနာရေးကိုအကြောင်းပြုပြီးတော့အရှင်ဆိုကြကကြတာဟာဒါသာသနာနဲ့ဘယ်လို့မှမပတ်သက်တဲ့ကိစ္စသာသနာပြုရမရောနော်သာသနာဖြစ်ရရောက်တယ်အဲ့တော့ဘာသာသာသနာကိုအကြောင်းပြုပြီးတော့ဒါသရှင်ဆိုတာတွေကခုန်တာတွေကဒါသတိထားစရာနေတွေပဲအဲ့တော့အတူသရှင်အတူတီဆိုခြင်းတိမုတ်ကခုန်ခြင်းစသည်တို့ကိုလည်းပြုကြကုန်၏နော်စာထဲမှာပြောမယ်ဆိုလို့ရှိရင်အမျိုးသမီးတွေကကြအောက်အောက်ကဘုန်းကြီးတွေကလက်ခုပ်တီးကြသရှင်တွေဆိုကြအဲ့လိုမျိုးတွေအဘုန်းကြီးတွေကကြအမျိုးသမီးတွေကသရှင်ဆိုကြအဲ့လိုမျိုးတွေဖြစ်ရှင်တိုင်းဖြစ်နေတာပေါ့နော်အဲ့ဂီတာဂီရိဇန်တဲ့ပုံမှာပျက်စီးရှင်တိုင်းပျက်စီးနေတာကတဲ့လူကကဆိုတဲ့လူကဆိုခုန်တဲ့လူကခုန်တယ်ဒါရင်လားဆိုမကသေးဘူးဆိုတော့ကြားအမျိုးမျိုးထိုးခြင်းနော်ကြားထိုးတယ်နော်အဲစစ်တုံးရင်တိုက်စစ်တုံးရင်တွေထိုးကြတယ်နောက်ဇဲတောက်ခြင်းခေါလီရိုက်ခြင်းဂျွန်းထိုးခြင်းစားတော့ကစားနည်းမျိုးစုံကလည်းကစားကြပြန်တယ်နော်ဒါကတတိထားစရာလေးတွေကျော်တက္ကရာမတွေကဦးစင်းလေးတွေပြောပါစေကိုရင်လေးတွေပြောပါစေပြောပါစေဆိုပြီးတော့ဗာလေကစားခိုင်းတာလေနော်တချို့ကျောင်းသားတွေမှာဆိုကစားခွင့်တောင်းလုပ်ပေးလိုက်တယ်ဘောလုံးခွင့်တောင်းလုပ်ပေးလိုက်တယ်နော်ဒါတွေကဦးစင်းတို့သာသနာတော်နဲ့မဖြစ်တဲ့ကိစ္စမလုပ်တဲ့ကိစ္စတွေပေါ့နော်ထိုးအချိန်ဝဲယဟန်တော်တပန်းသည်ကာတီတိုင်းအတွင်းရှိစနဘုတ်တခု၌နေပြီးဝါချသောအခါမှာဘုရားရှင်အားဖူးမြော်ရန်တာဝတိမြို့သို့ကြွားလာစဉ်လမ်းကြီးကြားဝယ်ထိုးရန်စိုးတို့နေထိုင်ရာကီတာဂိရိသို့ရောက်လာ၏နော်အဲ့တော့အဲ့ဒီသွားရှင်းချင်းခီးသွားတာဆိုတော့အဲ့ဒီရွာကိုဖျက်သွားတာဆုံးခံစာထိုးရန်တော်သည်နန်းတဲ့အချိန်၌သင်္ကန်းကိုပြင်ဆင်ဝတ်ယုံ၍သူတို့မျိုးထဲကိုကြွားတော့မယ်ရွာထဲကိုကြွားတော့မယ်ဆိုတော့သင်္ကန်းကိုတတ်တတ်ရက်ဖြစ်အောင်ဝတ်ရတာပေါ့နော်ပြင်တဲ့ဘိတ်ကိုယူလျက်ဒါရဟန်းတဲ့တဘိတ်ဆိုတာလည်းမခွဲကောင်းဘူးလေနော်ပြိတ္တာချက်ပါကျဉ်းကျိုးဝယ်ရှိသောကြွာလန်းခြင်းဖြင့်ကြွာလန်းပြီးမျက်လွာကိုချကာကိတာဂရီသို့ဆုံးခံဝင်ခဲ့၏ဒါသိခရနဲ့အညီပဲလေတပည့်ကိုပိုင်မျက်လွာလေးချပြီးတော့မမြန်လို့မနှေးလို့ပါနှေးလို့ရင်လည်းကြည့်လို့မကောင်းမြန်လို့ရင်လည်းကြည့်လို့မကောင်းမနှေးမမြန်ကြွာတာပေါ့အဲ့တော့အိန္ဒြေနဲ့တတိပဌာန်းတရားအမှတ်နဲ့ကြွာနေတာလူတို့သည်ထို့သောအိန္ဒြေရစွာဆုံးခံလွာသောယဟန်ကိုမြင်၍လေးလံနှေးကွေးစွာလှမ်းလျက်မျက်နှာကိုရှုံးတွာပြီးစိတ်ဆိုးနေသလိုပုံမျိုးဖြင့်
laduga betul leh. Terus terus ini macam ni, orang macam ni, no, alon ni kui leh. Macam ni ayah leh, macam mau kau ni leh. Tuh macam ni lah, cara cara aku terus. Macam mau kau ni leh, lu tuh cina, no. Ni ni kui kui tuan ini, terus ini macam ni, macam kau macam ni leh. Tada terus ini terus kau orang ni jadi, no, sokan tuan lah, lusa ni dah uji, terus ayah leh, no. Aku di mana di pon ya, ini ni lupa ni dia tuan dia lada jibir terus. Di lo mungko kau ni, sesuatu lo macam nak cuci, cuci ni pun ya betul le. Di lo mungkin lada tu ko betul ka, songlong luma le, lumi ni, ngano i, si anda si puna betul ka, doga, tingui, pipi, jago i, doga le cuci jago i, amian le, pion le ya si jago i, pion le soal le, pion le si jago i, usual le, nukun sal le si jago i, todo todo si doa dah le, songlong luma ni beliu, pion si jago i, no, tapi tu lo mimu ni le, pengsan ni mau hodo tu lo si lema, cino si ha lo macam no. เนาะเฮ้ยสาวเนี่ยรู้ถึงเราเนี่ยถึงจริงๆไหมพ่อเนาะดูโกมีเนี่ยกูรอดีนะมาดูเลยโกมีเนี่ยกูรอดีอะโจกันเนี่ยจังกันเนี่ยท้าไล่ตัวไล่ลุลีลาลุเชียงยงยาไล่นกเสือไล่นี่ก็ไล่จะมาไล่ย้อนไล่สุดหรอไอ้เราไม่ว่ายันตัวพ่อจ่าอุจามีเนาะอุจามีพี่เอาตัวเสือเสือหนาวตัวพ่อจ่าเอาที่พ่อเนี่ยประตูโกมันนกเสือจะกลายมาพี่เอาตัวดูสงกันตัวนี้หรอแต่ที่เรากูรอดีว่าสงเราเนี่ยจะมาก้าวมือหรอตัวเทียนตัวไม่ใช่ปีเลยแต
ยังเราก็สมัยยากเกิดได้จากไม่ใช่เลยอุบาสกาดียังเราก็เองต้องเป็นพี่สงสารแก่รุ่นนั้นเลยถ้าเราสงสารแก่พี่น้องยังเราเบียร์ยังตัวเจ้าบ้านมีนิยมชอบอ่ะยังเราก็ดาวุฒิมีตัวพยัญชนะผู้มีอย่างตัวมีเจ้ามีใจถูกกับอุบาสกาดีเช่นมีอาตุเพลย์จะโน้ยสกาโก้พยัญชนะโก้อุ้งยูชิโก้พี่เลยอีกันตัวชาวนาพี่บ้าพี่อ่ะนะเราตัวยังนกมาสกาบ่เนาะดาวุฒิเนี่ยเบียร์เกิดเลย รู้เรียนนกมาสกาโก้พงศ์นี่อยู่กองตลาดส่วนมันเขาที่นี่เบียร์โคตรข้าเบียร์เกิดเลยไอ้เราไอ้เราก็รู้เช่นเช่นส่วนมาอยู่กองเอาตัวเบียร์ตัวก็บาดเจ็บพยาโก้ชาวไข่หนาอาจารย์ด่าก็ย่าเลยเข้าไปเนาะไอ้เราเสียเราแต่งงานเราเรียกว่าชาวไข่หนาจะเราย่าอยู่ไข่เราย่าเลยใช่ไหมย่าเสียเราเรียนเรื่องชาวบ้านเบียร์ย่าเลยเนาะรู้เช่นเช่นน่ะมันย่าละใช่ไหมย่าเบ็ดกายอยู่ด่าเรื่องชาวบ้านเบียร์เบ็ดกายมาด่าเรื่องชาวบ้านมาด่าเราไม่
ตายยาเลยเนาะลูเรซอยเนาะไม่เอาเนาะโหพยายามพยายามจริงก็ชอบให้น้ำมันโหลยาละเวลาชอบมาเลยตัวไม่ชอบไปยาเลยกีดังกีดีมาจ้องได้จีมยาเป็นสีนี่จ้าบาบีตัวเดี๋ยวชอบในหมู่เลยตัวไอ้มาจ้องในมีอะไรสิตั้งกับบ้างอาหารเลยอันนั้นที่พูนูพูนับดูการมีตัวเช็คกิมเมจ้าตัวโหปาลิโลอัลลิซิสเราตัวบาดามยันฮาราลีเนาะตัวอัลลิซิสเราจะก้าโกบาดามยันเนี่ยก็จะเช็คกิมเมจ์เลยลูกคอร์ตัวเช็คมันชีโลดีเยอะ เนี่ยมันได้ดอกได้เลือดดอกได้คอร์ดเลยสาดมาก็ตัวอาลีซีสุดาเยอะหน่อยนี่มันได้ดอกได้เลือดดอกได้คอร์ดเลยสาดมาก็ตัวอาลีซีสุดาเยอะหน่อยนี่มันได้ดอกได้เลือดดอกได้คอร์ดเลยสาดมาก็ตัวอาลีซีสุดาเยอะหน่อยนี่มันได้ดอกได้เลือดดอกได้คอร์ดเลยสาดมาก็ตัวอาลีซีสุดาเยอะหน่อยนี่มันได้ดอกได้เลือดดอกได้คอร์ดเลยสาดมาก็ตัวอาลีซีสุดาเยอะหน่อยนี่มันได้ดอกได้เลือดดอกได้คอร์ดเลยสาดมาก็ตัวอาลีซีสุดาเยอะหน่อยนี่มันได้ดอกได้เล
တော်ဆိုတာအာလိစီယဟန်ဆိုတော့ဒီဆိုတာပါပဘိက္ခုယဟန်ဆိုယဟန်ယုတ်လို့ပြောအဲ့တော့ဒါလည်းဘုရားတခုပြောလိုက်မှာပေါ့နော်ဟိုတချို့ကပြောတယ်ဟိုပါပဘိက္ခုယဟန်ယုတ်ဆိုတာဟိုပါရာဇိကကြတဲ့ယဟန်ကိုခေါ်တာလားပေါ့တချို့ပြောတယ်မဟုတ်ဘူးပေါ့နော်ပါပဘိက္ခုဆိုတာအခုဒီမှာကြည့်လေဒီယဟန်နေရာပါရာဇိကကြနေတာမဟုတ်ဘူးသူတို့ကဝီနီအသေးလေးတွေကိုချိုးဖောက်နေကြတာလေအကြောင်းထက်ကြတဲ့ကဟိုဝီနီအသေးစားလေးတွေကိုချိုးဖောက်ရင်လည်းပဲဒါပါပဘိက္ခုယဟန်ဆိုယဟန်ယုတ်လို့ခေါ်ပါတယ်ဆိုပြီးတော့ထက်ကြတဲ့မှာလည်းမှတ်ချက်ပေးထားတယ်နော်ကျိုးကဟိုပါရာဇိကကြမယဟန်ယုတ်လို့ခေါ်ရမယ်ပါရာဇိကမကြသေးရင်ယဟန်ယုတ်လို့မခေါ်ရဘူးဆိုတော့ဟိုဒီမှာတန်ခိုင်တာတင်တိုင်းထဲမှာပါတယ်เนาะဒါကြောင့် तू ကပါရာဇိကမကြသေးတော့လည်းပဲဝီနီတိတ်ခါဖို့တွေကိုဒါလွန်ကျိုးနေတာယဟန်ယုတ်ပဲစကားလုံးနည်းနည်းတော့ရိုင်းတာပေါ့เนาะနည်းနည်းတော့နည်းနည်းမြင့်တယ်ပေါ့အလုံးကြီးကြီးဖြစ်သွားတာပေါ့เนาะအဲ့တော့တချို့အဲ့လိုပြောရင်တော့မကြိုက်ကြမခံနိုင်ရင်ဖြစ်သွားတာပေါ့เนาะတကယ်တော့ဒါစာထဲမှာလည်းထားရတော့ပါတာပေါ့မကောင်းတဲ့ယဟန်တွေကို तू ကယဟန်ဆိုယဟန်ယုတ်သွားပါဠိလိုပြောမယ်ဆိုပါပဘိက္ခုတိလို့ခေါ်တာပေါ့အချက်ကိမ့်မှကြတော့ယဟန်ဆိုတော့ဒီကီတန်ဂိရိ၌ចောင်းတိုင်ပုံကြီးများအဖြစ်နေထိုင်လျက်ရှိကြပါသည်တဲ့နော်ထိုယဟန်တို့သည်အထက်ကပြောခဲ့သည့်အတိုင်းသာသနာတော်ဤအနောက်ချက်ဖြစ်သောအကျဉ်ဆိုးအမျိုးမျိုးကိုပြုတ်နေကြပါသည်တော့အထက်ကပြောခဲ့သည့်အတိုင်းဆိုတာခုနကလူတွေအတွက်ပန်းမင်းတွေစိုက်တယ်ပန်းတွေခုတယ်ပန်းတွေတီကုန်တယ်ပန်းတွေပေးတယ်ကစားတယ်တီးခုန်တယ်တီးမှုတ်တယ်ကြားကစားကြတယ်ကစားနည်းမျိုးစုံပေါ့နော်အကုန်လောက်ကြတာသူတို့တွေနော်အကုန်လောက်ကြတာအဲ့တော့ယဟန်တို့နဲ့မတ်ဆက်တဲ့အတတ်ပညာတွေကလုံးတက်ရောက်သင်ကြတယ်
ချက်တရားမရှိတာဘူးနော်အဲ့လိုဖြစ်နေကြပြီပေါ့ဒါသူအရှင်နေတွေကိုပြောပြနေတာမြတ်စွာဘုရားတဲ့ရှေ့ကယတနာ၃ပါးကိုတတ်ဝင်ယုံကြည်ကြတော့လူအပေါင်းတို့ဒီယခုအခါယုံကြည်မှုမရှိတော့ပါတဲ့နော်ရှေ့အခါကပြုနေကြဝုတ်ဖြစ်တော့တန်ဃာတော်တို့ရဲ့အလူတနာဝတ်တို့ဒီယခုအခါပြက်ပြားကုန်ပါပြီတဲ့အကျင့်သီလဆင်ကျင်သောယဟန်တို့သည်ပျောက်ကွယ်လို့နိဗ္ဗာန်ဖြစ်နေပါပြီတပားမြမရှိကြတော့ပါဒီနေရာမှာမရှိတော့ဘူးဒုတ်တင်လာယဟန်တို့တာလင်ကြီးစိုးနေကြပါပြီဖုရားဟုဖုရားနော်မြတ်စွာဘုရားတပည့်တော်တောင်းမချတာပါသည်ဖုရားတဲ့နော်အရှင်ဘုရားဘုရားရှင်သည်ကိနာဂရီတို့ယဟန်တို့ကိုဆက်လွတ်တော်မူပါသို့မှသာကိနာဂရီသည်ရှိသောကျောင်းတိုက်ကြီးများကောင်းစွာတည်တတ်နိုင်ခြင်းဖြစ်ပါသည်တဲ့နော်ဒါတခါကြီးရဲ့ခြောက်ထားချက်သိကောင်းတယ်အဲ့တော့သူ့ခြောက်ထားချက်မှာနည်းနည်းပြောကြတော့နည်းနည်းရှိလာတယ်နည်းနည်းပြန်လှမ်းကြည့်ပါနော်ရှေ့ကဒီအောက်ဆုံးပိုက်ပါနော်ရှိခါယတနာ၃ပါးကိုတတ်ဝင်ယုံကြည်ကြတော့လူအပေါင်းတို့သည်ယခုအခါယုံကြည်မှုမရှိကြတော့ပါဆိုတာယနေ့မြန်မာလူမျိုးတွေစိတ်ထဲမှာတမျိုးတော့ဖြစ်ကောင်းဖြစ်မယ်အခုအဲ့ဒီကိတာဂရီမှာရှိတဲ့ဒကာဒကမတွေကဗုဒ္ဓဘာသာဝင်နေပဲလေဘာသာရှားတွေမှာမဟုတ်ဘူးဗုဒ္ဓဘာသာဝင်နေပဲသူတို့အဲ့ဒီကိတာဂရီမှာနေတဲ့ဘုန်းကြီးအပါ900ကိုသူတို့နေ့စဉ်ဆုံးကတ်နေတာပဲသူတို့မကတ်ရင်ဒီဘုန်းကြီးတွေဘယ်လိုလို့ဆုံးဖုံးပေးလို့ရမလဲနော်အဲ့တော့သူတို့ဘုန်းเจ้าကိုသွားတယ်ဆုံးနေကတ်တယ်ဘုန်းကြီးနဲ့အတူတူကစားရတယ်သင်းဆိုတယ်ကတယ်ခုံတယ်ဘုန်းကြီးနဲ့အတူတူအိတ်တယ်ဟောဒီလိုနေအဲ့တော့အဲ့ဒါကိုပဲသူကယုံကြည်မှုဖြစ်သွားတယ်လို့ခေါ်တာယုံကြည်မှုဆိုတာကတန်ဃာတော်တွေရဲ့သီလသမာဓိပညာကိုယုံကြည်မှုမရှိတာပြောတာမြန်မာတွေကဟိုလူရင်တရားတရားရှိပြီလို့ထင်နေကြတာမဟုတ်ဘူးတရားတရားဆိုတာကတန်ဃာတွေရဲ့သီလသမာဓိပညာကိုကြည်ညိုတဲ့စိတ်ကိုတရားတရားလို့ခေါ်တာအခုအဲ့ဒီတရားတရားမျိုးဒီဒီကံတော်မတွေမှာမရှိတော့ဘူးနော်ဒါဦးဇင်းတို့ကိုယ့်အကိုလည်းမြန်မာနိုင်ငံမှာလည်းဆန်းစစ်ရမယ့်နေရာဖြစ်လာပြီဒါတွေကနော်ဟိုဗုဒ္ဓဘာသာဝင်ဖြစ်နေတိုင်းတရားတရားရှိတယ်လို့မထင်နဲ့နော်ဘုန်းเจ้าကိုသွားတယ်လည်းတရားတရားရှိတယ်မထင်နဲ့လူတိုင်းလည်းတရားတရားရှိတယ်မထင်နဲ့သူကဘာစိတ်နဲ့လူမှလဲဘာစိတ်နဲ့ဘုံကြောင့်သွားမှလဲဘာစိတ်နဲ့သူကိုးကွယ်နေတာလဲအဲ့တော့တကယ်ကိုသီလသမာဓိပညာကိုသူကြီးညိုနေတာလားနော်ဒါမို့လို့ခင်နေတာလားစဉ်းစားမှာပေါ့နော်တကယ်ကိုသီလသမာဓိပညာကိုကြီးညိုတယ်ဆိုမှအဲ့ဒါတရားအစစ်နော်သီလသမာဓိပညာကြီးညိုတာမဟုတ်ဘူးခုနကလောရင်းနေနေတာခင်နေတာအခုဆော့ပဲဆော့ပဲကစားဖို့ကစားဖက်ဖြစ်နေတာဟုတ်ဆိုတော့အဲ့လိုသဘောနဲ့သူကလူနေတာဟိုကိုယ်ဆွေမျိုးဘုံကြီးမို့လို့မကောင်းတက်လို့အာနာလို့ဆိုတဲ့သဘောမျိုးနဲ့လူနေတာဒါတရားတရားမဟုတ်ဘူးအကြောင်းဒီမှာဒီလူတွေဒီမလူလို့တရားတရားမရှိလို့ပြောတာမဟုတ်ဘူးနော်အခုဒီတရားကြီးရမစောပြောရှောက်ခိုင်းတာကရှေ့တုန်းကယန္တာသုံးပါးကိုယုံကြည်နေတဲ့လူတွေဟာတဲ့အခုယုံကြည်မှုမရှိကြတော့ပါဆိုတာဖယားတရားတန်ခါရဲ့တိရသမာဓိပညာကိုမယုံကြည်တော့လို့ပြောတာမကိုးကွယ်တော့ပြောတာမဟုတ်ဘူးနော်ဖယားတရားတန်ခါကိုမကိုးကွယ်လို့ပြောတာမဟုတ်ဘူးကိုးကွယ်တဲ့အတိုင်းပဲတရားတရားမစစ်တော့ဘူးတရားတရားမမှန်တော့ဘူးအခင်သူတို့တရားတရားဒီမှန်ခဲ့မယ်ဆိုရင်ခုနကယဟန်ကိုပြောစရာအကြောင်းမရှိဘူးနော်သူတို့ရဲ့တရားတရားမမှန်ကန်တော့တဲ့အတွက်ကြောင့်တကယ်တန်ခါကောင်းကိုဖူးရတဲ့အခါမှာအပြစ်ပြောတဲ့အနေထားရောက်သွားတယ်ဟန်ဆောင်နေတာပါကွာတို့ဟုတ်လားသူကလကဟန်လုံးနေတာပါပေါ်ပြလာဖြစ်ချင်လို့ပါဆိုတာမျိုးတွေပုတ်ခတ်စကားမှုတွေဖြစ်လာတာအဲ့ဒါပဲတရားတရားမစစ်တော့လို့နော်ရှေးရခင်ကပြုတ်နေကြဝုတ်ပြတဲ့တန်ဃာတော်ရဲ့အလူဒနာဝတ်တော်ဒီယခုအခါပြပြသွားပါပြီဆိုတာကသူတို့မလူဘူးလားဆိုတော့သူတို့လူတယ်ဒါပေမဲ့သူတို့လူနေတာကတကယ်ကိုတန်ဃာကိုအာယုံပြုတ်လူနေတာမဟုတ်ဘူးနော်တိလားရှိတဲ့တန်ဃာကိုလူနေတာမဟုတ်ဘူးသူတို့နဲ့ခင်ရမယားကိုဒီလိုပဲလူနေကြတာသဘောလေခင်ဗျာမယားကိုလူနေကြတဲ့အခါကျတော့ဒါတရားတရားကိုအရှင်းခံတယ်လို့ပြောလို့မရတော့ဘူး။ဒါကြောင့်တို့ကယခင်လုံးနေတဲ့ဒါနဝတ်တွေအခုမလုံးတော့ဘူးဆိုတာအဲ့ဒါပဲ။အရင်တုန်းကတော့တို့ကဟိုတိလရှိတဲ့တန်ခါဆိုရင်တို့ကကိုယ်နဲ့ခင်သိဖြစ်စေမခင်သိဖြစ်စေလူဖို့အစဉ်သင့်ပဲလူကြရတယ်ပေါ့နော်။တိလရှိတဲ့တန်ခါဆိုရင်လူကြရတယ်။နော်လူကြရတယ်။အခုတို့ကတိလရှိတဲ့တန်ခါကိုမြင်တော့မလူတော့ဘူးလေ။ဆုံးဘသူမှမလောင်းဘူး။ဒီလိုကိုတော့ဘသူလောင်းလူမှလဲဆိုတာမျိုးတွေဖြစ်သွားတယ်။အဲ့ကြောင့်တို့ဟာအရင်တုန်းကတန်ခါတော်တွေတိလကသမားတွေကိုပညာကုန်ကြည့်ပြီးတော့လူကြရတယ်။အခုတော့မလူကြတော့ဘူးတဲ့။ဘလို့ကြလုံးဝမလုံးဘူးနော်သူတို့ခင်တဲ့ကိုတော်တော်သူလုံးနေကြတာပါပဲအဲအဲ့ဒါပြောတာနော်အဲ့တော့ဒီဒေသမှာတန်ဃာတော်ရှိတယ်ဒါပေမဲ့သီလရှိတဲ့တန်ဃာတွေတပားမှမရှိတော့ဘူးတဲ့ဒါကြောင့်ဒီဒေသမှာသာသနာတော်ကြီးပြန်ပြီးတော့စီပင်တိုးတက်လာအောင်တန်ဃာမရှိတာမဟုတ်ဘူးနော်တန်ဃာအပ900လောက်ရှိတယ်နော်လဲတာမဟုတ်ဘူးနော်တန်ဃာ900လောက်ရှိတယ်ဒါကိုသူကသာသနာစီပင်တယ်လို့မသတ်မှတ်ဘူးနော်ဒါကြောင့်ဒီဒေသမှာတဲ့သာသနာတော်ပြန်လဲစီပင်လာအောင်ယဟန်ကောင်းတွေကိုလွတ်ပေးပါလို့တခါကြီးကမြတ်စွာဘုရားကိုချောက်ခိုင်းတာနော်အဲ့ဒီဒေသမှာသာသနာစီပင်လာအောင်ယဟန်ကောင်းတွေကိုလွတ်ပေးပါနော်တောင်းဆိုတာထုံသောဥပါဒကာ၆ထားသောစကားကိုယဟန်တော်သည်မှတ်ယူခဲ့ပြီးဆက်လက်ခရီးကြွခဲ့ရာတာဝန်တိပြည်သို့ရောက်ရောက်လျင်ရောက်ချင်းဘုရားရှင်ကိုချင်းကဲ့လျက်မြတ်စွာဘုရားရှင်ကိုဥချကြတော်ပြီးလျင်ကိတံဂိရိမဥပါဒကာ၆ထားသောစကားအပြည့်အစုံကို၆ထားခဲ့သည်ဤသည်မလွဲအကုန်အဲ့တိုင်းပြန်၆ထားထိုကဘုရားရှင်သည်ယဟန်တန်ခါကိုစီးဝဲစေပြီးတန်ခါ၏အစီဝဲလို့နောက်ယဟန်တော်တို့အားအကြောင်းအရာအလုံးစုံကိုစစ်ဆေးမေးမြန်းတော်မူသည်ယဟန်နဲ့လည်းသိတယ်နော်ဒါယဟန်တို့ရဲ့အကိရာဂရီမှာဒီလိုဒီလိုဖြစ်နေတယ်ဆိုဟုတ်လားဟုတ်ပါတယ်ဗျာဒီလိုပါသိပါတယ်ဗျာပေါ့ဗျာကအတီးပြူတာပေါ့တကယ်ဟုတ်မဟုတ်ကိုအတီးပြူတာအတီးပြူတော့ယဟန်နေရဟုတ်ပါတယ်လို့အတီးပြူတယ်ဒါတော့
ยังไงดูกันเลยทัวร์เจ้าอย่างเนี้ยอารมณ์มันแก่มาเจ้าเปลี่ยนเลยชาวได้จากกูอีกทัวร์ก็พยายามจริงๆแก่เราไม่ยืดเว้ยตัวเราอยากรู้อยากดีฮะชกชาเราเนาะพยายามจริงๆดูละโอ้กระหิดแต่เป็นกระไรดีสุดพยายามจริงๆเลยพยายามจริงๆมีนี่แก่ยังไม่ถ่ายเด็กบุกแก่เราไหมชิมาเต็นเด็กบุกสุดชิมาหนาไหมแต่พยายามจริงๆเราเลิกไปแล้วอุจจาระบูดาบาดาริมาก็ไม่รู้เพี้ยนตัวแก่ยังอากูโตโลแต่ที่จำไม่ได้จ้าละอุจจาระพยายามจริงอากูตัวเพี้ยนมาไม
ောင်းနေလဲတောက်လျှောက်ကဲတာပဲဟိုရဟန်းမှာစာပေထဲမှာဆိုရင်ငယ်တီလာရှိတဲ့တန်ဃာတော်တွေကအဲ့လိုရဟန်းတော်တွေပုံစံမကြတာတွေ့ရင်ကဲတာပဲအဲ့ဒါအကုသိုလ်မသတ်မှတ်ဘူးအဘိဓမ္မာသဘောရအောင်သူတို့ကုသိုလ်ကောက်ရတာပဲနော်အဘိဓမ္မာဆိုကုသိုလ်စိတ်တုပ်ပဲကောက်ရတာဟုတ်တယ်သူဘာစိတ်နဲ့ပြောမလဲပေါ့နော်ကောင်းတဲ့ရှင်လို့ပြောတာဆိုရင်ကုသိုလ်ပေါ့နော်မကောင်းတဲ့စိတ်နဲ့ပြောရင်တော့အကုသိုလ်ပေါ့အဲကြောင့်ကဲ့ရဲ့တိုင်းအကုသိုလ်မပြောအောင်ညောင်စာထဲမှာဘုရားရှင်ရဲ့ဂုဏ်တော်ထဲမှာသူကကဲ့ရဲ့တင်တဲ့ပုဂ္ဂိုလ်ကဲ့ရဲ့တာဘုရားရှင်ရဲ့အလိကျင့်ရှင်မတင်တဲ့ပုဂ္ဂိုလ်လည်းဘုရားနှုတ်နေမနေဘူးရှုပ်ကြည့်လိုက်တာပဲအဲတော့ရှင်မတင်တဲ့ပုဂ္ဂိုလ်ရှုပ်ကြည့်တယ်ကဲ့တဲ့ပုဂ္ဂိုလ်ကဲ့ရဲ့တယ်အခုလည်းဘုရားရှင်သူ့ရဲ့လိုရဲ့တွေကဲ့ရောမှုတယ်နော်မကဲ့ရဲ့တယ်ဒါတရားဟိုသူကယဟန်တော်တွေနဲ့မအပ်ဆက်ဘူးမလုကောင်းဘူးမလုတင်ဘူးဆိုဘုရားတားတာပေါ့ပြီးတော့ဣထုံအန္တစီအတ္တပနုကယဟန်တို့ဒီကိတာဂိရိမနေတော်ရှင်အမှုကိုပြုရန်ရှင်သာရိပုတ္တရာနဲ့ရှင်မောကလန်တို့အမှုရှိသောတန်ဃာတော်များကိုတောင်းဝန်ပေးရတော်မူသည်ဒါသူ့လိုတပည့်ကိုနော်ဆရာသမားမှတောင်းဝန်ရှိတယ်လေတပည့်မကောင်းရင်ဆရာကောင်းမှာတာနော်ဒါမင်းတို့တပည့်တွေအဲ့တော့မင်းတို့တောင်းဝန်ရှိတယ်မြတ်စွာဘုရားကအတ္တာပေါ့ရှင်သာရိပုတ္တရာပေါ့အဲ့တော့ရှင်သာရိပုတ္တရာရှင်မောကလန်တို့သည်တို့အမှုပြုသောယဟန်တန်ဃာတော်တို့သည်ကိနာဂိရိတို့ကြွသွားကြ၍ရတယ်နော်အဲ့ဒီမှာစပြောဘူးကွာတဲ့ရှင်သာရိပုတ္တရာရှင်မောကလန်ပြောတယ်လေရှင်မယားအဲ့ဒီယဟန်တွေကစန္တာဖရုဒအရန်ကြမ်းတဲ့ဘုရားဆိုတာလေအရန်ကြမ်းတဲ့မြတ်စွာဘုရားအဲ့လိုဆိုရင်တန်ဃာအများကြီးခေါ်သွားတာဘုရားပြောတာနော်ဒီမှာအဲ့ဒါတွေမရေးထားတော့သူကရှင်သာရိပုတ္တရာကိုပြောတယ်လေဒါအဲ့ဒါမင်းတို့တပည့်တွေမင်းတို့တာဝန်ရှိတယ်မင်းတို့သွားကြဆိုတော့အာသူတို့ကအရန်ကြမ်းတာဖရားတဲ့နော်ဆိုတော့အကျင့်သူတို့ကြမ်းရင်ကိုယ့်ဘက်ကပြိတ္တမြတ်ခေါ်သွားပေါ့တယ်နော်အဲ့တော့သူတို့တန်ခါအများကြီးခေါ်သွားကြတာခေါ်သွားပြီးတော့ယဟန်ဆိုတို့အာကိတာဂိရိတို့ကြွားသွားကြရဲ့အသက်စိဗနာဘုသူကစားတော့ယဟန်ဆိုတို့အာနေထုတ်ကြကုန်၏နော်အဲ့ဒီမှာလည်းဦးစင်းပြောပါတယ်နော်ဟိုဒီတိုင်းနေထုတ်တာမဟုတ်ဘူးအရင်ဆုံးညာပိုင်းလူတွေကိုတရားဟောရတယ်နော်ဒေသခံလူတွေဝီနီးနားလည်လောက်အောင်ဝီနီးတရားတွေကိုဟောပြတယ်အဲ့တော့ညာဘက်လူတွေကသဘောပေါက်သွားပြီဆိုတော့မှအဲ့တော့ဒီဒေသမှာနေထိုင်တဲ့ယဟန်တွေကိုနေထုတ်တာလူတွေရဲ့ထောက်ခံမှုပြည်သူလူထုရဲ့ထောက်ခံမှုမရရင်သူကသာသနာတန်ရှင်းလို့ဘာမဖြစ်နိုင်ဘူးနော်ဒါကိုထောက်ရတာနော်သူတို့ဝိသတော်ဆရာတို့ကြီးအဲ့ဒါရေးဖို့တယ်သာသနာတန်ရှင်းလို့ရှိရင်လည်းပြည်သူလူထုကထောက်ခံမှာပြည်သူလူထုကမထောက်ခံမှုဆိုရင်ငါတို့ကိုယ်တော်နေချမလားငါတို့ကိုယ်တော်နေတော့မလားဆိုတော့ဆန္ဒပြရင်မလိုလို့မလဲနော်အဲ့ဒါဖြစ်ကုန်မှာပေါ့ဒါကြောင့်လူတွေနားလည်အောင်လို့ရှင်သာဝတ္တရာရှင်မောကလန်ကညာဘက်ဝိနည်းတရားတွေဟောပေးကြတာအဲ့တော့ထိုတို့နေတော်ကြီးအမှုကိုပြုတော်လဲအသက်စီပုဏ္ဏပတုကသာသောယဟန်တို့သည်ယဟန်ကောင်းတို့ဤနော်ယဟန်ကောင်းတို့ကိုပြန်လဲဆေးရကြကုန်ဤတော့မခံဘူးတော့နော်အဲ့ဒီယဟန်တို့သည်တဲ့မတောင်းပန်မလိုက်နာကြသည့်အပြင်နော် sorry ထိုအသက်စီပုဏ္ဏပတုကသာသောယဟန်တို့သည်မတောင်းပန်မလိုက်နာကြသည့်အပြင်အရှင်သာရိပုတ္တရာသာသောယဟန်ကောင်းတို့ကိုပြန်လဲဆေးရကြကုန်ဤတဲ့ကြည့်ဟုတ်နော်ဒါကလေးခက်ကအဲ့လိုပဲမြောင်းမြန်ဖြစ်သွားတာဟိုကောသလအိမ်မတ်တယ်လို့ပဲနော်ပါလဲသူကပုံမှန်ဆိုလို့ချင်းကြားတွေကစိတ်ကိုစားတာနော်အခုတော့ပြောင်းမယ်ဆိုတာစိတ်တွေကသူကကြားကိုပြန်စားတယ်ဆိုတာအဲ့တော့ဟိုဒီတခိုးကလူကိုပြန်ဟစ်ဆိုတာမျိုးဖြစ်ကုန်တာနော်အခုလည်းယဟန်ဇိုးတွေကအမှန်သူတို့ကမှားသွားပြီလေဒါကသူတို့ကတောင်းပန်ရမှာတပည့်တော်တို့မှားသွားပြီပြန်နောက်တစ်ခါမလုပ်တော့ပါဘူးချောင်းချင်းပါမယ်လို့ဂတိပေးရမှာအဲ့လိုဂတိမပေးတဲ့အပြင်သူတို့ကပြန်ပြီးတော့ဆဲနေသေးတာနော်အဲဘယ်လိုပြောလဲအာဂရိလိုက်တယ်ပေါ့သူတို့ကတခြားယဟန်တွေကြတော့မနေထုတ်ဘူးငါတို့ပဲနေထုတ်တယ်ဒါအဂရီလိုက်နေတာဆိုပြီးတော့သူကပြန်အပြစ်တင်ကြတာအဲ့လိုမျိုးဖြစ်ကုန်တာနော်တခိုးကလူကိုပြန်ဟစ်တာဖြစ်တယ်အဲ့တော့မတောင်းပန်တဲ့အပြင်ကိုပြန်ပြီးတော့အောင်ဆဲကြသေးတယ်တဲ့ဒီကိုတော်တွေဟာအဂရီလိုက်ကြတယ်နော်ဆဲဝင်ဆန်ဒီဆိုတတ်ကြတယ်အချို့ကလည်းတင့်တော်ရာကိုထွက်သားကြကုန်ဤလူထွက်သူထွက်ကြကုန်ဤတဲ့နောက်ချို့ကလည်းဟိုဒီရက်ကနေထွက်ပြေးကုန်ကြတယ်မနေတော့ဒီမှာမနေတော့ဘူးတချို့လည်းလူထွက်ကုန်ကြတယ်တဲ့ထိုကယဟန်ကောင်းတော်သည်ထိုအတ္တစီပုဏ္ဏပတုကသောယဟန်တို့ကိုကဲရပြည့်တင်ရှောက်ကြတော်မူကြပြီလည်းဘုရားရှင်နဲ့ပြန်လဲရှောက်ကြကုန်၏ဘုရားရှင်သည်ထိုအကြောင်းအရာတို့ကိုစစ်စစ်မြဲမြဲတော်မူပြီနော်ကဲတော်မူပြီလည်းဤသို့သောလူတို့၏တရားတရားကိုဖြစ်စည်းတတ်သောပန်ပေးခြင်းစသောအကျင့်ဆိုးတို့ကိုပြုလုပ်ကြသောယဟန်တို့အားចောင်းတိုက်အတွင်းမှနေထုတ်ရမည်ထိုသို့နေထုတ်ပါလျက်နဲ့မလိုက်နာလျင်၃ချိန်ပြောဆိုဆုံးမရမည်ပြောဆိုဆုံးမမှုကိုမလိုက်နာသောယဟန်အပြစ်သင့်စေဟုပြည့်တော်မူခဲ့သည်တဲ့နော်အဲ့တော့ဝိနည်းတော်ကအဲ့ဒါပဲအဲ့တော့သူ့ကိုဦးဇနုသွားဆုံးမရမှာပေါ့နော်ဒီလိုအလုပ်ကိုမလုပ်ပါနဲ့ဆိုပြီးတော့တောင်းတိုက်ကနေထုတ်ရမယ်အရင်ဆုံးနော်အရှင်မယားသူ့တတိပေးပေါ့နော်ဒီလိုအလုပ်ကိုလုပ်လို့ရှိရင်တော့အရှင်မဒီမှာဆက်နေလို့မရဘူးတောင်းတိုက်ကထွက်ပေးရမယ်ပေါ့သွားပြောရမယ်ဆိုတော့မရဘူး၃ချိန်တတိပြောလို့မရဘူးဆိုရင်တော့သူတန်ဃာတတိအပဲတက်တယ်သူ့ကို၃ချိန်ဆုံးမရမှာဆုံးမလို့မရရင်တော့အဲ့ဒါတန်ဃာတတိအပဲတက်တယ်
ဆုံးမသည်ဖြစ်စေမဆုံးမသည်ဖြစ်စေအဲ့ဒီပန်းပေးလိုက်ကြတဲ့ကအဘက်ကတင်နေပြီနော်ဟိုဆုံးမမှာအဘက်တင်တာမဟုတ်ဘူးအဲ့တော့ဒီနေ့ခင်မှာတော့ဒီလိုမျိုးရှဲကနေပေးတဲ့ဟာတွေရှိတယ်နာစားစရာတွေပန်းတွေဘာတွေပေးတယ်လည်းရှိတာပဲရှိပေမဲ့လည်းအဲ့ဒီရဟန်းကိုသွားပြီးတော့ဘယ်သူမှမဆုံးမကြဘူးဟောနော်ဒီခင်မှာတတိမကြမ်းပြီပေါ့နော်ဘယ်ကိုတော့ရှဲကနေပေးလို့မပေးပါနဲ့လို့သွားပ
ni sama hawa ni jangan macam bahu, no? Cekan ni bila ni jangan macam bahu, lu tu tahu jadi tua dah mah, tapi jangan orang dah mah, lu ni macam apa? Jangan orang tu tua dah mah, lo tahu jadi dah mah ni dah selalu ni rasanya, tangan ada apa dah? Kalau ini kita, kalau tangan lu masih lo tua, tangan ada apa dah? Mesti tahu, ada apa tuan? Tangan lu masih lo, tangan ada apa dah? Ada juga apa roti na? Cekan ni macam apa roti na? Apa cici mesti tahu, tangan lu masih lo. Ame tu tua dah mah, no? Cimnya jilo malu bahannya sudah tua dah mah. Luri, dah nak buat. Tengah orang difaham pun. Dah lor. Jadi ke solusi no? Jadi ke solusi no? Untuk no, tengah naik apa sih dicita beli no? Tapi tengah naik apa ceroriya dah. Kau di dalam, kau ni mah. Jilum itu tanah orang ni memang sedih. Di boro alu di no. Airi wajah alu di, alu ni dah sih. Tua dam, macam ni dah. Yang orang dia, di alu dia malu tengah. Beri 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 luar macam tu. Tua dam apa? Alu tengah naik apa ceroriya kat tua dam bahaya tanah. Macam ya solusi no dah dulu. Dah, we ni doa ya. Tengah hari ni apa tu nak? Tunggu jeng, tunggu kah. Biarlah macam ini, bukan? Ada biar biar lah. Alam biar. Atau dah di bisnes, dah di bisnes. Apa kerana tu nak? Bukan? Duga apa tu nak? Bukan? So, alam biar. Pan Beijing, di Beijing, kau tuah bahkan itu. Terakhir aku percaya itu amu. Balik lo join. Kula duduk na lo kor. Kula sudah aga. Karena kemarin ya terakhir ya. Tuah duduk na sudah percaya dah. Atau kula duduk na sudah. Karena kemarin ya terakhir aku percaya dah. Atau belum terakhir percaya sila sudah. Negara Pemain jenazah mahu cium dia luar dia apa? Ayo, ayo dekat agama aku, gua mienya ni latunya, lasan ni dekupin ni, masa jalan jual ni, masa solusi. Tu saya mah, sahaja beli tu gua mah, solusi ni jadi bodoh ni. Gua gua, alu sahaja beli dia, jual dia, mah beli apa gua jangan, saya mah, mah solusi no. Saya kata, pemain nama mahu do, jangan tuan. Tapi lulu si mah lejar beli no. Gua gua jual mui, ekhan beli apa gua soi no, jual si mui jangan gua lepas lah. Kau kau dekah mah mencium mereka macam tu, saya ni mah tak masih ubah, no, air time ni. Terhadia apa tu alasan? Alam ber, kula duduk naik sura. Terhadia aku percaya sih alam ber. Alam yang orang dia luar itu, alu sahaja hari biri, pan ni biri sura. Alah, tulu ya terhadia aku percaya sih lagi dah. No memahu dah, no. Alah, sambil nak cakap dengan sesuatu aja, no. Tuh tu yang orang dia mah amu dah amu tu miroga, pan di di sesa di rogo tahu ye. Yang orang dia beli ye. Jangan tu, apa je abad ni yang ini, no? Aino, dengar kemarin juga dengar ramya siapa itu diri, bani, seri, nawau, seni lah nawau, no? Aino malah pergi jadi dia apa? Oh, okay, dengar kemarin juga, tuh yang siapa ni bi, seri lah down ni. Okay, macam mana bi apa ni dapat ni deh, boh? Kuma macam ni, tiada orang seperti no, apa macam ni solo? Kau biar kat sini dua luar, kau biar jadi orang ni mabal, eh? Maksud aku ni ya. Pegang, pegang, tangkap, tangkap, pukul dia, kau ni kahma. Kebi ya, pegang ni sama bar. Ado, kau kebi ya, solai. Dekaiu, dekaiu, jenis sama. Kebi ya, bela, kebi ya, tu baru bela. Jam, kau dekaiu, bela lima bo. Alam yo, ini beri ni, si di le. No, ini ya, ajo. Tuan itu, tuan itu, lukis ni si bida. No, ajo kebela beri bo, nanti biar joni lah. Ajo ini ti, mending lu bar. Macam bau. No, design tu ini mah pegang mulu, supaya mana pegang ni nilai si bian di le. Tapi ni kan bima bo. Kebi ya, solai mana? Ado kebi ya, ni tu baru beri bo. Jalan apa? Nampak aku seni ni baru lepas jauh macam ni. Tuah seni lama macam baru belok gua lama macam ni. Tuh gua mampu aku nama sih dia. Kebi aku jauh jauh itu mampu jauh jalan. Anjir, nama uzen apa uzen? Oh, belu rumah le. Belu ni macam macam. Bahasa ni aku jauh dua ribu ribu. Kau tu jauh jauh ni jalan. Ada, kalau aku jauh pun ada malu tuah. Kebi aku jauh jauh ni pengsan. Nak kau naga, bina naga uzen ni aku jauh jauh ni pengsan jauh ni dua ribu jalan. Eh, wni ya, alam jauh lagi sih dia. Nah, alam jauh lagi dia wni ya, nah. Kalau pemain lain sih no, sini tahun lama yau, sini belum yau, sini tahun lama yau, no. Eh, nampak juga ada yoga macam ni kan? Di siwa nak isap pada biar jodoh biar kunci biar luar. Oh, sekarang mari kita mai budu raya saja no le. Belu sah, belu tau, belu ni bahasa ni biar luar. Yoga macam ni biar luar tu. Yoga macam ni kan? No, biar luar. Tapi si guru mahu le, tu budu raya saja no biar luar. Yoga macam ni kan? No, biasa dia tau, belu kau ni jodoh biar luar. Eh, pilih ini orang pengin dah, tapi mempunyai orang memilih pengin.
เออเปียวลงไม่ได้หรอกผมเปียวขึ้นไม่ใช่หรอกเปียวจริงเลยส่วนคนนั้นก็ลูกก็ไปยากูเปียวปลาได้ปุ๊บนะเปียวปลาเนาะจะอุ้งเส้นนี่ก็เปียวปลาได้ปุ๊บนะเปียวปลาแล้วตัวน่าท้องนี่ก็ยากเลยไอ้ดอกบางทีดีเสียซะดีดอกก็ต้องยังยังดอกก็ไปเลยยังดูยังยังดอกอภิอาเป็นลูกดอกก็ต้องลาดีก็ยังดอกก็ปีจริงปีแม่วันนี้ได้ข่าวว่าปีนี้จะเอาอภิเดียวมาส่วนยังมาปีเปลี่ยนเลยอันนี้ได้ไม่ต้องมีดอกเนี่ยยังดอกดีบ่มาอภิเดียวมีแต่
Abdi demi ni lah, mimi doa mah, sujud di jasina itu lah tu. Tahun lo pelai biaya ni tengah ramah abad demi ni. Abi biaya ni saya suruh orang aku tu pergi jalan. Eh, anu mewi pergi dah deh, no. Mimi kah tahun malay ya, yang orang kah wini lezat, abi biaya ni lah ye. Abi biaya ni mana? Di yang orang kah biasa kah orang dah lain naji ni, babi deh. Mimi doa kah tuh je cium naji babi deh, no. Negeri lo pergi apa, no? Negeri lo anu pergi ni apa? Yang orang kah ludo tahun lah dia kah pelai lah ye. Lubang kah do mula cium kuku ni deh. Teraraya asal mana biasa tu naik deh, no. Mana biar bar eh. Tuh pertama orang tiada mari punya uji nyu ni dah. Pilih orang segala tu nyu pihat dua. Poni bawa mah bobi dua segala, no kencing kencing nasi di poni dua dua. Lumba orang ni punya pilih bawa jadu, yang sojang pilih bawa jadu, yang kau tu apa nai? Cincu mu jauh dua jadi, no. Pilih tu ni mah pilih tu cina mah tu, pilih tu mah bobi segala ayun jalan ni, no. Bobi dua cina si bor eh, bobi dua lu cina si bor eh, kau jangan tu dua cina si bor eh, kau ni segala dua tu tengah zara eh, no alu cina. Ajar dua pilih bawa jadu. No, yang itu jam, bila mereka ada, asal yang kau tu bawa macam cium muka jawab tuan le. Tuh tu yang kau ni bawa ni cium ni dia dekat kamera itu nari aku. Jadi ya, jauh jauh tu pernah sah di bila tu muka yang aku kula duduk dekat aku kau di, no, kula duduk dekat sura dekat kamera itu dah sesi dekat aku jadi tu, no, jauh malu lah mampu no tuan, tu orang lu ni dah macam tu lu dah nari aku macam sedo, dalam juga. Naga kau ni bawa macam dia mahal ni macam la, cium nari macam sedo. Tujuan ni, amu tapi bawang tu di, yang tu dah naik panas di sana tapi si tu, macam dia macam kau bah, no, aja anjuran yang baru, no, dah siang waktu kau dorong tu kau main kisah, dah, kata bah mesra biasa tatan awak bayi macam yang ni, ngaji jadi kisah, di kisah yang ngaji guna kalau, siang leh ngaji jadi kalau ngaji jadi, tatan awak bodoh pada siapa, siapa cunna bah, no, bodoh pada siapa cunna bah, no, bodoh pada siapa orang yang melu deh buli, di lo tabor yang ni gulai na buli dia bah. Tu jauh ni, mewah tu mewah kan. Lima panai jahii, tapi lima saya abel lor deh, no. Mimi lor ini terang dia, mesti sih awak yang doa tu kan. Mimi lor jangan aku matang mibo, kain jangan aku makan mibo je jilai, no. Yang lor ini aku makan kau muda, jauh ke bida sama kerega. Mimi matang kau muda, makan kau muda, yang lor ini aku, no. Oh, jauh ni kaisa, payah kaisa, kain lor jauh lagi, no. Kain aku guni jauh nabo, no. Aku guni jauh nabo, no. Sebab ni aku payah mah, payah lebih bila, kalau wajib bila payah, ramai lebih halal tu. Oh, kuku tu kain apa? Pijat tu, na. Oh, pijat sama leh. Oh, balik tu apa? Pijat pijat. Jauh ni tu apa lagi, na? Tapi sama siapa balik tu apa? Pijat. Na, jadi. Eh, bila ni ni balik, lalu sih, kena lalu kita apa? Pijat. Na, mula ni boh. So, tamu jadi orang jahat, na. Pung itu kain lembu kau. Tangan agi sah, na. Tangan agi sah, jauh ni agi sah, pijat agi sah, sini agi sah dia orang jahat. Luki sah, kami boh. Kena leci le. Pijat aku di sekali cawib apa? Pijat, orang jahat, na. Okay, abang. Biro, abang pihok daily apa? Pijat, na. Alhamdulillah, miao, na, miao. Agar ini yang orang orang bangsa ni go ludo nepsin, penyah bujau naya iya cepsin, pedi go mujuang iye deh, no, oh ludo pira mau, ini masih dah penyah go bujau bang kuwalai, visualai, ala ala jahre, no, kamu mana, bangsa orang go diari lubi bawa, terus mohalat tu, tu sabu pira nama hobi, no, nino go gua rasa orang go diari orang lubi sama, diari kabi malu, lujo mila jahre, no, eh ramai orang jahre bo, jual tu jual kelu jahre, go be go sabu pira nama hobi. Payah ke boleh, tengah ke boleh, bila kita suruh, jual ke luar, agaknya, oh, sekarang tengah orang ni aku kopi kain, aku payah ke bila boleh, tapi payah je pun susah boleh, tak sedar lu tuan apa biar kan, na, terus, oh, terkali, aku kau tu sekarang ni lelang bila ni sih, keno, ada jual bila jenis ni, aku nak lu payah ke bila boleh, na, tamu ni ni, oh, wajah besar aku keluar lagi boleh, pada waktu ni, wajah besar lu ni, bingung ni lebih orang aku, ayat aku awak lagi di ni, ini nasi dah lebar, kuri sih dah lebar. Besi leh dalu, biasa tu kuku lopi lai po. Asal gua ada, lekan uya babi. Kuala pijat lu deh, seroma lai pijat lu tuan. Rau, kupu kah lai di bilai, napa ni awal pijat lu tuan apa, no pijat lu tuan. Penyanggu mah puja apa, mimi gua dah pension, no. Erau nauzah di gua puja sih juga mah puja Thai bar, no. Erau di penyanggu puja apa deh, bilai deh usah gua. Mah puja apa ni, gua dah tung soi dah, mah lupa mubon, no. Tuh yang ni miba yang ini, wajah wajah pijat tu. Macam mana tu, kita tu orang insan ni, kita tu dorang ni pun,
Yang itu tu ibu siri orang orang bayi, macam apa juga bilik, bilik mana bukuri le? Oh, dokah yang ni bukuri jauh malah guna tahun ni, belo yar eh, nak miba ni belo yar eh, nak miba go lojui ni dia, nak miba go koya miba ni, bukan pony goza, pony ama alu pony miba ni lojui ni dia, luri go lebay, cuci kong bilik mana eh, no, jauh laka ni bari, ngai bilik mana, no jauh, belo yar. Yang itu ni pun le bilik mana, no, nak belo yar, bahamsi.